ဟုတ်ပြီအားဆိုစစ်စစ်တို့နော် Amphite Grandma ရဲ့အခန်း၈ရဲ့လမ်းရှုဘီလေးကိုတော့အောင်နော်ကျောင်းသားတွေရဲ့မင်းနာစာအုပ်ဆိုလို့ရှိရင်နော် Seminar 69မှာရှိပါတယ် Rokuju Q မှာရှိပါတယ်နော်69မှာဟုတ်ပြီ69လမ်းသားမှာဖြစ်ပါတယ်လမ်းရှုဘီကိုကြည့်အောင်နော်အမှဆိုလို့ရှိရင်စစ်စစ်တို့ဥမာပုံလေးကြည့်မယ်နော်ဥမာပုံလေးကြည့်မယ်အဲ့တော့ဒီမှာမီရာဆန်လို့ရေးထားပေးတယ်ဟုတ်နော်မီရာဆန်နဲ့ဟုတ်ပြီမီရာဆန်ကအဖွားကြီးလာတော့သူနေရာဖိတ်ပေးလိုက်တဲ့ပုံလေးပြတာတယ်အဲ့ဒါဆိုမိရာဆန်ဘလိုလူမျိုးလဲအတူအပြန်ရေးထားပြီးတယ်မိရာဆန်ဝရှင်းဆဲဆွတ်တက်တဲ့မိရာဆန်ဒီကျင်နာတက်တယ်တဲ့ဟုတ်တော့ဗောနအဖွားကြီးလာလိုက်တဲ့အကြောင်း तू ကခုံလေးဖိပေးလိုက်ဆိုတော့ तू ကကျင်နာတက်တဲ့လူဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ပုံလေးကိုကြည့်ပြီးတော့ तू ကဘာလဲဆိုတာလေးကိုနော်အဲ့ဘာဖြစ်လဲဆိုတာလေးကိုကိုကဖော်ပြမှာဖြစ်ပါတယ်နံပါတ်1နံပါတ်1နာမည်ပေးထားတယ်ကိုကကိုဖတ်မယ်နာမည်ပေးတာ तू ကအာကာမောင်းတန်ရင်ဖြစ်နေတယ်ဆိုတာဒါ तू ကကျမ်းမာနေတာကိုပြောတာဟုတ်နော်အဲ့ဒါဆိုရင် तू ကကျမ်းမာတယ်လို့ပြောမယ်ဟုတ်ပြီနော်နံပါတ်2ကတော့ခါရီနာဆန်ခါရီနာဆန်ဘာဖြစ်နေလဲအဲ့တော့လင်းလက်တောက်ပနေတဲ့အကျယ်လေးတွေဘာထွက်နေလဲဆိုတော့သူခါရီနာဆန်ဘလို့လူမျိုးလဲအရန်လှတဲ့မိန်းကလေးပေါ့နော်အဲ့ဒါဆိုခါရီနာဆန်လှတယ်လို့ဆိုလို့ပြောလို့ရတာပေါ့ဟုတ်ပြီနော်နံပါတ်3ဖူဂျီဆန်ဘာဖြစ်လဲဒီမှာ3006မီတာလို့ပြတာကြာဖူဂျီဆန်ဘလောက်တောင်ဖြစ်ဘာဖြစ်နေလဲအကွက်ကိုစဉ်းစားပြီးတော့ဖြည့်မယ်နော်ဖူဂျီဆန်ကဘာဖြစ်ပါတယ်ဟုတ်ပြီနော်ကဲနော်ဒီမှာဟာချီကတ်ရှစ်လပိုင်းဖြစ်တယ်ဒီမှာပဝါလေးကတုံနေရတယ်ဆိုရှစ်လပိုင်းကဘာတအားဖြစ်တာလဲဘာဖြစ်နေလဲပေါ့နော်ကိုကကိုဖြည့်မယ်အဲ့ဒါလေးနော်ရှစ်လပိုင်းကဘာဖြစ်ပါတယ်အဲ့လိုလေးဖြည့်မှာဖြစ်ပါတယ်ရမယ်နော်နောက်တစ်ခုနံပါတ်1နံပါတ်1မှာဆိုလို့ရှိရင်တော့ယာမရဆန်ပေးထားတယ်ဂန်ခီပေးထားတယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အားလုံးဂျာအလီမာဆန်နဲ့ညင်းပြပါတဲ့ညင်းပြပါဆိုတော့အဲ့ဆိုညင်းပြလိုက်ပြီယာမရဆန်ဝယာမရဆန်ဒီဂန်ခီနာဖြစ်ရကြောင့်ဂန်ခီဂျာလီမာဆန်သူကတော့နာလေးဖြုတ်ပြီးတော့ပေးထားမှာပေါ့လीနော်ကိုကတော့နာအေဂျစ်တလာအီအေဂျစ်တလာနော်အီလာနာလာဆိုတော့ကိုသိနေရမယ်ကြက်ထဲရစလို့နာတွေအီတွေပေါအောင်ထည့်ချက်မလीနော်အဲ့ဒါဆိုတော့အဲ့တော့ယာမရဆန်ဝဂန်ခီဂျာလီမာဆန်နာအဂျီအနာအဂျစ်တမလို့နော်ဂျာလီမာဆန်နဲ့ညင်းလိုက်တာဖြစ်ပါတယ်ဂျန်နဟာတွေကိုလည်းစလို့နာအေဂျစ်တတွေဖြစ်တဲ့ကြောင့်နော်အဲ့တော့နာအေဂျစ်တတွေဖြစ်တဲ့ကြောင့်သူကဂျာလီမာဆန်နဲ့ညင်းခိုင်းထားတာဖြစ်ပါတယ်1နဲ့3လေးကိုလည်းဂျာလီမာဆန်နဲ့ညင်းပေးရမှာဖြစ်ပါတယ်ဟုတ်ပြီနော်โอเคအမှဆိုလို့ရှင်ခီလဲအီဆိုလို့ရှင်ဒါခီလဲအီနာလာတာဟုတ်ပြီနော်ပြီးလို့ရှင်ယူမဲအီဆိုလို့ရှင်ယူမဲအီနာလာတာဟုတ်ပြီနော်သူကနာလေးကိုဖြတ်ဖြောက်ထားတာဖြစ်ပါတယ်ကိုကတော့နာအေဂျစ်တလာနောင်းလာအေဂျစ်တလာဆိုတာကိုခွဲခြားမှာဖြစ်ပါတယ်ဟုတ်ပြီနော်သူ့လိုမျိုးပဲဖြည့်ပြီးလိုက်ရအောင်မယ်ဂျာအလီမာဆန်နဲ့ဖြည့်မယ်နော်အဲ့ဒီနံပါတ်1တခုလုံးဟုတ်ပြီနော်အဲ့ဆိုနံပါတ်3ကြည့်အောင်နံပါတ်3မှာဆိုလို့ရှင်နော်တဲ့ခိုနိုဂျီတန်ရှာဒီစပိန်အတရာရှိနော်အတရာရှိဆိုတော့တစ်တယ်အားလုံးကိုမသိဘူးเนาะ e adjective ကိုညင်းပြပါတဲ့အစင်းတခါရှင်းပြခဲ့တာဝိတာပတ်ထွားမှာ e adjective ကိုညင်းချင်တိုင်းညင်းချင်တိုင်း e ကိုဖြုတ်ခုနိုင်ပေါင်းလိုက်ရုံပဲအဲ့ဒါကြောင့်ခိုနိုဂျီတန်ရှာဝါအတရာရှိခုနိုင်ဒက်เนาะ e ကိုဖြုတ်ပြီးခုနိုင်ပေါင်းလိုက်တယ်အတရာရှိခုနိုင်ဒက်မသိပါဘူးဒီစပိန်ကမသိပါဘူးเนาะအဲ့လိုပြောတာဖြစ်ပါတယ်တင်းနေ3လေးကိုလည်း e ကိုဖြုတ်ပြီးခုနိုင်လေးပေါင်းပြီးလဲရုံပဲရမယ်เนาะဟုတ်ပြီအနံပါတ်4နံပါတ်၄ကတော့ဆီတို့เนาะဒီမှာသူပြီးတဲ့ဟာ EAGT ဖြစ်ချင်းလည်းဖြစ်မယ်နား EAGT ဖြစ်ချင်းလည်းဖြစ်မယ်ကိုကဘာ EAGT လည်းကြည့်ပြီးတော့เนาะ E ဆိုရင် E ပုံစံပြောင်းနားဆိုရင်နားပုံစံပြောင်းလိုက်ယုံပဲအဲသူပြီးတဲ့ဒီမှာဘာလဲဆိုတော့မီရာဆန်နဲ့ handsome မှုပြီးတဲ့ဟုတ်ပြီเนาะအဲဆိုရင်မိကွန်းတစ်ချောင်းယင်ထုတ်လိုက်မယ်အဲ့ဒါကိုเนาะမီရာဆန်က handsome မှု desk မီရာဆန်ဒီချောတလာเนาะချောတလာဆိုတော့သူက high ပြီးတဲ့ကြောင့် highhandsome mudas ချောပါသည်ဟုတ်ပြီနော်โอเคဒါ handsome ဆိုဘယ်ရလာလဲဘာ adjective လဲ na adjective ဖြစ်ပါတယ်เนาะအဲ့တော့ na နဲ့စုံတဲ့ဟာလေးဖြစ်တဲ့ကြောင့် handsome mudas အဝီနောက်တစ်ခု nihon no camera nihon no camera เนาะ camera ကိုပြောတယ်ပြီးရင် takai ဖြစ်တယ် takai ဖြစ်တယ်เนาะဟုတ်ပြီအဲ့ဆိုရင်စတို့မေကွန်မေးကြည့်ရအောင် nihon no camera wa takai desu kaဂျပန်ရဲ့နော်ဂျပန်ထုတ်နိုင်ကင်မရာတွေကတဲ့ဈေးကြီးလားတဲ့ဒီမှာ E ရဲပြတာကြောင့် E ရဲမကြီးပါဘူးတာခါ E ကိုစတဲ့ညင်းတော့မယ်ဆိုတော့ဘာ adjective လဲ E adjective ဖြစ်တဲ့ကြောင့်တာခါခုနိုင်တက် E ကိုဖြုတ်ပြီးခုနိုင်ပြီးတော့ညင်းလိုက်ပါတယ်အဲ့တော့ E adjective လားနာ adjective လားအဲ့တော့ E adjective ဆိုရင် E ကိုဖြုတ်ခုနိုင်ပေါင်းပြီးညင်းမယ်နော်အဲ့တော့အဟုတ်ဆိုရင်တော့ညင်းစရာမလိုဘူးလीနော်နာ adjective ဆိုလို့ရှိရင်တော့နာပုံစံမျိုးညင်းမှာဖြစ်ပါတယ်အဲ့တော့နံပါတ်1နဲ့3လေးလည်းအဲ့လိုဖြေရမှာဖြစ်ပါတယ်နံပါတ်1ပုံစံလေးဆိုတော့တူတူပြောကြည့်ရအောင်နံပါတ်1ကအနိုလက်စုတိုရင်ဟုတ်ပြီနော်ဟိုဆိုင်နဲ့ဟိုဆိုင်ကရရှိစုခရှိစုခဆိုဘာအကြစ်တလဲစဉ်းစားကြည့်ရအောင်
ဟုတ်တယ်ရှစုခါနာဆိုတာတိတ်ဆိတ်တော်ဆိုတာနာအကြီးတဖြစ်ပါတယ်အားဆိုမေကွန်လေးကြောင်းပြီးမယ်အာနိုလက်စုတိုရန်ဝါရှစုခါဒက်စ်ကအဲ့ဒီအဲနော်လက်စုတိုရန်ဆိုတာစားတော့ဆိုင်ကနော်ရှစုခါဒက်စ်ကတိတ်ဆိတ်ပါတလားဆိုတော့ e ရဲနဲ့ပြီးတော့ကြာ e ရဲမတိတ်ဆိတ်ပါဘူးလို့ပြန်ဖြေမှာပေါ့အားဆိုဘလို့ပြန်ကြည့်ရအောင်မယ် e ရဲရှစုခါနာဖြစ်တဲ့ကြောင်းနာကိုဖြုတ်ပြီးတော့ရှစုခါကြအာလီမာဆန်နော်မတိတ်ဆိတ်ပါဘူးလို့ညင်းမှာဖြစ်ပါတယ်နာဆိုရင်နာပုံစံညင်းလိုက်ရုံပဲဤပုံဤဆိုရင်ဤပုံစံညင်းလိုက်ရုံပဲအဲ့ဆိုနံပါတ်1 3 4ကိုလည်းကိုပါတော့ကိုစူးစမ်းအထောက်ပြီးတော့ဖြည့်ကြည့်ပါမယ်ရမယ်နော်ဟုတ်ပြီအဲ့ဆိုဆိုနံပါတ်5ကိုကြည့်အောင်နံပါတ်5နံပါတ်5ကတော့ဆိုဆိုဒီမှာနော်နံပါတ်5လေးရထူချရတယ်အဲ့ဒါလေးမှတ်ထားမယ်နော်ဘာမှတ်ထားမလဲဆိုတော့ဆိုဆိုနံပါတ်5ကနော်အချိန်နေချင်းတူရင်နော်အကောင်းအကောင်းကောင်းတာနှစ်ခုပေါ့နော်အခုဒီပါဆက်စပ်ပြပြမယ်မုတ်နဲ့ဆက်စပ်အရင်ရှင်းပြမယ်နော်မုတ်နဲ့မုတ်ကဒီမုတ်ကအဲစားကောင်းတယ်စားကောင်းလားကောင်းလားစားကောင်းတဲ့အခြေအနေကကောင်းလားကောင်းတာပေါ့စားကောင်းတာအကောင်းလက္ခဏာ positive နော်အပေါင်းလက္ခဏာပေါ့နော်စားကောင်းတာကောင်းတဲ့အတွက်ကြောင့်အပေါင်းလက္ခဏာဈေးလေးတက်တာတယ်တဲ့နော်ဈေးလေးတက်တာတယ်ဆိုတော့ဒါအပေါင်းနော် positive ထည့်လိုက်မယ်ဈေးလေးတက်တာတယ်ဆိုတော့ကောင်းလားမကောင်းလားကောင်းတာပေါ့အဲ့ဒါဆိုအကောင်းဆိုရင်အပေါင်းနော်အပေါင်းဆိုရင်စစ်စစ်တို့ကဒီကဆိုရှိတဲ့နဲ့ဆက်မှာဖြစ်ပါတယ်အပေါင်းဆိုဘာနဲ့ဆက်မလဲဆိုရှိတဲ့နဲ့ဆက်မယ်ဒီမုတ်ကအရသာရှိတယ်ဆိုရှိတဲ့ဒါအပြင်ဈေးလေးတက်တာတယ်ဆိုတော့အကောင်းနှစ်ခုလုံးအကောင်းကြီးပဲဖြစ်တဲ့ကြောင့်စစ်တို့အလဲမှာဆိုရှိတဲ့နဲ့နော်ဆက်လိုက်တာဟုတ်ပြီနော်ကဲနောက်တစ်ခုအဲ့တော့နောက်တစ်ခုကစစ်တို့နော်ဒီအင်ဂျီကလှတယ်လှတာကောင်းလားကောင်းတာပေါ့ဟုတ်ပြီနော်လှတယ်ကောင်းတဲ့ကြောင့်အပေါင်းဟုတ်နော်အပေါင်းဈေးကြီးတယ်နော်လှတယ်ဈေးကြီးတယ်ဈေးကြီးတာကောင်းလားမကောင်းဘူးမကောင်းဆိုတော့ကြာအနှုတ်မကောင်းဆိုတော့အနှုတ်ဆိုတော့အပေါင်းတစ်ခုအနှုတ်တစ်ခုနော်အနှုတ်တွေဘာလို့ထည့်တာလဲမကောင်းတဲ့ဟာတွေမှသမီးအောင်ဆိုရင်အနှုတ်လို့ပြလိုက်မယ်ကောင်းတဲ့ဟာတွေမှသမီးအောင်အပေါင်းလို့ပြလိုက်မယ်ဟုတ်နော်အင်းကဈေးကြီးတယ်မကောင်းဘူးအနှုတ်ပြီးတော့လှတယ်ဒါပေမဲ့လှတာအကောင်းအပေါင်းတစ်ခုနှုတ်တစ်ခုဖြစ်ဖြစ်အနှုတ်တစ်ခုအပေါင်းတစ်ခုဖြစ်ဖြစ်အဲ့လိုမျိုးတခုတခုစီပါပြီဆိုလို့ရှိရင်တော့တေးကြတယ်အလဲမှာပါထည့်ရမလဲဆိုတော့ desk ငါဟုတ်နော်ဒီမှာ desk ငါဆိုတဲ့ဟာလေးထည့်ရမယ်ဘေးမဲ့နော်ဘေးမဲ့ဟုတ်နော်ဘေးမဲ့ဆိုတဲ့ဟာလေးထည့်ရမှာဖြစ်ပါတယ်ကဲအဲ့တော့ဆိုတော့ဘာပြောနေလဲဆိုတော့ဒီမှာဥမာလေးကြည့်ပြီးတော့ဖြည့်ကြည့်အောင်အဲ့တော့ဥမာ日本の地下鉄ဂျပန်နိုင်ငံထုတ်နော်အဲ့တော့ဂျပန်နိုင်ငံမှာရှိတယ်မြေအောက်ရထားတွေဟာနော်ခွင်ထဲမှာပြတာဗန်ရီဘန်ရီပြီးလာတယ်အဲဆိုအရင်ဆုံးမိကွန်ကြီးကြောင်းရင်ထွက်လာမယ်ဒိုးဒက်စကာနဲ့ရင်ပြီးလိုက်မယ်ဟုတ်နော်နီဟွန်နိုချီကာတက်ဆိုပြီးလာတဲ့ကြောင်းနီဟွန်နိုချီကာတက်ဆိုဝါဒိုးဒက်စကာဂျပန်နိုင်ငံကမြေအောက်ရထားတွေကဘလို့လဲမိကွန်ကြီးကြောင်းရင်ထုတ်ပြီးသွားလို့ရှိရင်ဂွင်းနေရဟာလေးအပေါင်းနှုတ်ခွဲမယ်ဘန်ရီဆိုတာဘန်ရီနာကလာတာအဆင်ပြေတယ်အဆင်ပြေတယ်ဆိုတာအပေါင်းအဆင်ပြေတယ်ဆိုတာအပေါင်းနော်โอเคအဲ့တော့ခီရေးနလှပါတယ်လှတယ်လာပါတန်ရှင်နဲ့အစင်လဲပြည့်တယ်ဆိုတော့အပေါင်းโอเคအပေါင်းဆိုစစ်စစ်ပါပြောရတယ်အပေါင်းဆိုရင်เนาะသူတို့ဆိုရှိတယ်နဲ့ပြင်ရဖြစ်ပါတယ်အဲ့ဒါကြောင့် Barry Dust အစင်ပြေပါတယ်ဆိုရှိတယ်ဒါအပြင် Killer Dust လှလဲလှပါတယ်ဟုတ်ပြီเนาะအဲ့လိုပုံစံမျိုးဖြစ်ပါတယ်ဒါအပေါင်းပြည့်တဲ့ကြောင့်เนาะနံပါတ်1ကြည့်မယ် Nihon no Kuruma เนาะဂျပန်နိုင်ငံထုတ်ကားတွေအဲ့ဆိုရင်မေးလိုက်မယ်เนาะမေးခွန်းကြောင်းရင်မေးမယ် Nihon no Kuruma wa do desu ka日本の車はどうですか?ジャパンနိုင်ငံထုတ်ကားတွေကဘယ်လိုလဲ?အဲ့တော့ဒီမှာဂွင်းထဲမှာပြေးတာတော့အပေါင်းတော့ခွဲလောက်အောင်မယ်။တခိုက်ဈေးကြီးတယ်တဲ့ဈေးကြီးတာကောင်းလား?မကောင်းဘူးမကောင်းတဲ့ကြောင့်အနှုတ်။ဤဤအဆင်ပြေတယ်တဲ့အဆင်ပြေတာကောင်းလား?ကောင်းတာပေါ့ကောင်းတဲ့ကြောင့်အပေါင်းဒီမှာဒီလိုပုံစံမျိုးဆိုရင်အပေါင်းတစ်ခုအနှုတ်တစ်ခုဖြစ်သွားပြီ။အပေါင်းတစ်ခုအနှုတ်တစ်ခုဆိုလို့ရှိရင်စတို့အလဲမှာပါတော့မှဆို Dash ငါဘေးမဲ့လို့သုံးမှာဖြစ်ပါတယ်။အဲ့ဒါကြောင့်တခိုက် Dash ငါဈေးကြီးဘေးမဲ့ee das အဆင်ပြေပါတယ်ဟုတ်ပြီနော်အဲ့လိုပုံစံမျိုးဖြည့်မှာဖြစ်ပါတယ်နော်အဲ့ဒါဆိုရင်စတို့အပေါင်းနေနှုတ်တွေအရင်ခွဲလိုက်မယ်ခွဲပြီးသွားမှတာလဲစတို့မေကွန်လေးမေးပြီးတော့အတော့ဆိုရှိတဲ့နဲ့ဖြည့်ရမှာလားအလဲမှာဆိုရှိတဲ့နဲ့ဖြည့်ရမှာလားဒါမှမဟုတ်ရင် das ငါနဲ့ဖြည့်ရမှာလားဆိုတာကိုစဉ်းစားမှာဖြစ်ပါတယ်ဒီမှာနံပါတ်1မှာဆိုရင်အာတရာရှိဆိုတစ်တော့တစ်လွင်တစ်တာကောင်းလားပစ္စည်းတွေအစ်စ်ဖြစ်တာကောင်းလားကောင်းတာပေါ့ကောင်းတယ်ဆိုတော့အပေါင်းအာတရာရှိရအပေါင်းဟုတ်ပြီခီလေးလှပတန့်ရှင်တယ်လှပတန့်ရှင်တာကောင်းလားကောင်းတဲ့ကြောင့်အပေါင်းဖြစ်သွားတယ်ကဲဟုတ်ပြီအဝဟာတွေလည်းကိုယ့်ကိုအပေါင်းနှုတ်တွေလိုက်ခွဲပါအဲ့တော့ဘာဖြစ်ရင်ကောင်းလဲဘာမဖြစ်ရင်ကောင်းလဲဆိုတော့စတို့သိထားပြီးသားဟုတ်နော်အဲ့တော့အပေါင်းဖြစ်တဲ့ကြောင့်နံပါတ်1ကဆိုရှိတဲ့နဲ့ဖြေရမှာဖြစ်ပါတယ်ဆိုရှိတဲ့နဲ့နော်အဲ့ဆိုမိကွန်လေးကြောင်းမိလိုက်မယ်ခိုင်းရှာနော်လေယောပြီးတဲ့ကြောင့်ခိုင်းရှာနော်လေယောဟာဒိုးဒက်စကာ
会社の利用はどうですか？あの、コンビニや、サウニーや、ブルーレー、ミライメー、ソリューション。あ、パンパンピラザ、ソシテネピアメ。OK、アスイン。あたらしいです。な、テルンバレー。な、ソシテ、タービン、キレイです。ラレラバレー。アルボザミュー、ソシテルン、キャミュー、ピューライメー。あら、ウマテボンザミューリボリナ。あら、で、ゲルダ、アパンノトクピケメソリノ、ウマネボンザミューリピアマシバレー。ジャマノ、ナメットネットンリウ、アトビドピチバ、ハビナ。အဲ့တော့အပေါင်းနှုတ်တွေခွဲပြီးအောင်ဖြည့်ကြည့်ပါနော်ကဲအဲဆိုလို့နံပါတ်6ကိုကြည့်အောင်နံပါတ်6မှာဆိုရင်ဆက်လို့ဆက်ခိုင်းတာဒါလေးကလွယ်ပါတယ်နံပါတ်6ကလွယ်ပါတယ်ဆက်ပြီးလိုက်အောင်မယ်သူ ग्विन ကတ်တာတဲ့ဟာလေးကိုအနောက်ဝဟာလေးနဲ့ဆက်ပြီးလိုက်အောင်မယ်ဒီမှာဆိုရင်အိုဆာကာပြီးတော့နီဂီယာကာမာချီပြီးတာတဲ့နီဂီယာကာ ग्विन ကတ်တာတဲ့ဟာနဲ့မာချီနဲ့ကိုဆက်ပေးပါတဲ့အဲဆိုရင်ဆက်လိုက်မယ်နီဂီယာကာဆိုတော့ဘာအကြည့်တွေလဲဆိုတာအရင်စဉ်းစားမယ်နာအေဂျီတီဟုတ်တယ်နာအေဂျီတီဖြစ်တဲ့ကြောင့်နီဂီယာခနာပေါ့အဲဆိုရင်အိုဆာကာဝါနီဂီယာခနာမာချီဒက်စ်အိုဆာကာဒီစီကာတော်မြို့ဖြစ်ပါတယ်အိုဆာကာဒီစီကာတော်မြို့ဖြစ်ပါတယ်တဲ့နော်ဥမာနှစ်ကြည့်ကြအောင်တိုကျိုအကီတိုကျိုကအကီကိုပြောထားတယ်အိုကီပြီးထားတယ်အကီဖြစ်ပါတယ်အဲဆိုရင်အိုကီဆိုတာဘာအေဂျီတီလဲဤအေဂျီတီဖြစ်တဲ့ကြောင့်ဆက်လို့ရှိရင်တခါတည်းဆက်မယ်နားလည်းတခါတည်းဆက်မယ်နော်ဘာမှဖြုတ်ရမလို့နော်အဲ့တော့ဒါလေးကလွယ်ပါတယ်တခါတည်းဆက်ထပ်လိုက်အောင်မယ်နော်အဲ့ဆိုရင်တိုကျိုအကီဝါအိုကီအကီဒက်စ်တိုကျိုအကီဘူဒာဒီအကြီးဆုံးနော်ကြီးမားသောဘူဒာဖြစ်ပါတယ်ဘူဒာကြီးဖြစ်ပါတယ်အဲ့လိုလေးပြောတာဖြစ်ပါတယ်နော်တင်းနဲ့တုံးလေးကိုလည်းဆက်လိုက်မယ်နားလားနားအဂျီတလာအီအဂျီတလာဆိုတာကိုသေချာစဉ်းစားမယ်နော်စဉ်းစားပြီးတော့မှနားအဂျီတဆိုရင်နားပါပြီးတော့ဆက်မှာနော်နီဂီယာခမာချီမရအောင်နော်နီဂီယာခနာမာချီအဲ့လိုမျိုးနာပောင်ထည့်ပေးရမှာဖြစ်ပါတယ်။နာအကြည့်တမှန်သမ ्या ကိုတော့နာပောင်ထည့်ပေးရမှာဖြစ်ပါတယ်။ကြားမလား။ဟုတ်ပြီ။အဆစစလို့နံပါတ်9ကိုကြည့်အောင်။နံပါတ်9ကဒွန်းနာနေနဲ့ရှောက်ဝင်မယ်နော်။ဒွန်းနာနေနဲ့ရှောက်ဝင်မယ်။ Okay ။နာရာပေးရတယ်။မချီပေးရတယ်။ Okay ။အဆဆိုရင်နာရာဝဒွန်းနာမချီတက်စကနာရာဒီဘလိုမျိုးမျိုးလဲနော်။ဘလိုမျိုးမျိုးလဲဆိုတော့ခွင်းထဲမှာပေးတာပေးတာဒါလေးထည့်လိုက်ရုံပဲ။ရှီဇူကာနာမချီတက်စမချီဆိုမချီအေကဆိုအေကဟီတိုဆိုဟီတိုအဲ့လိုလေးပြန်ထည့်လိုက်ရုံပဲနော်။ရှိစုခနာမာချီဒက်စ်တိတ်ဆိတ်တော်မျိုးဖြစ်ပါတယ်အဲ့တော့အားလုံးကိုဒွန်းနဒွန်းနတွေနဲ့ရှောက်မိမှာဖြစ်ပါတယ်နံပါတ်1ဒွန်းနတွေနဲ့မြင်မှာပေါ့နော်သူကတော့ပေးထားတယ်ရှီရှီနီနောဆာမူရိုင်းတဲ့နော်ပြီးတော့အေဂါတဲ့အိုမိုးရှီရိုကြီးပေးထားတယ်โอเคအဲ့ဆိုမေကွန်ကြောင့်မေးလိုက်ရပြီရှီရှီနီနောဆာမူရိုင်းနော်ရှီရှီနီနောဆာမူရိုင်းကဒွန်းနအေဂါဒက်စ်ကလေကြားထဲမှာဒွန်းနလေးထည့်လိုက်အောင်မယ်နော်ဒွန်းနအေဂါဒက်စ်ကဆိုတော့ပြန်ပြေတဲ့အခါမှာအိုမိုးရှီရိုကြီးပေးထားကြောက်အေဂါကိုပြောရင်အိုမိုးရှီရိုကြီးအေဂါဒက်စ်စိတ်ဝင်စားစရာကောင်းတဲ့ရုပ်ရှင်ဖြစ်ပါတယ်ဟုတ်ပြီနော်အဲ့လိုပုံစံလေးပြန်ဖြေရမှာဖြစ်ပါတယ်နံပါတ်2ရဲ့3ရဲ့4ရဲ့ကိုအဲ့လိုပုံစံတိုင်းဖြေကြည့်မယ်ကြိုးစားအားထုတ်ကြည့်မယ်ဟုတ်ပြီနော်အဆစလို့နံပါတ်8နော်နံပါတ်8ကိုကြည့်ရအောင်ဆက်လို့နံပါတ်8ကတော့နောက်ဆုံးအပုတ်ဖြစ်ပါတယ်နောက်ဆုံးအပုတ်လေးမှာဆိုရင်အဲ့တော့ तू ကဒီမှာဆက်လို့ရလားဆက်လို့ရရင်တခါတည်းဆက်ခက်လိုက်မယ်တဲ့ဟုတ်ပြီနော်အဲ့တော့ဆက်လို့အရင်တော့ဆိုရင်ဟာနာဝခိုင်မရှိတာပန်းကိုဝယ်ခဲ့ပါသည်ဟုတ်နော်အဲ့လိုပုံစံမျိုးပဲဆိုတော့အရင်ကတင်ခဲ့ရတယ်အခုပန်းနာမှာဘလို့ပန်းမျိုးလဲလှတဲ့ပန်းနော်လှတဲ့ပန်းဆိုတော့ခီရိနာဟာနာဝခိုင်မရှိတာအဲ့လိုခါရက်ဆက်ပြီးတော့ပြောလိုက်တာဖြစ်ပါတယ်ခီရိနာဟာနာဝခိုင်မရှိတာပြီးတော့ခါဆာဝခိုင်မရှိတာနော်အဲ့တော့ ठी ကိုဝယ်ခဲ့ပါတယ်ဘလို့ ठी မျိုးလဲဆိုတော့ AOE အပြာရောင် ठी လေးဆိုတော့အိုအီခါဆာအိုခိုင်မရှိတာဆက်ပြီးလိုက်ရုံပဲနော်အိုအီခါဆာအိုခိုင်မရှိတာအပြာရောင်ထီးလေးဝယ်ခဲ့ပါတယ်နံပါတ်1ဆိုလဲတခါတည်းဆက်ပြီးတော့ပြောလိုက်ရုံပဲအားလုံးကိုအဲ့တော့ဆွမဲတိုင်းဂျူနီယိုနိုမီမရှိတာအဲ့လိုလေးဆက်ပြီးလိုက်ပြောပြီးလိုက်ရုံပဲနော်โอเคအဲ့ဆိုနံပါတ်2ရော3ရော4ရောနော်ဖြည့်ကြည့်ပါအားလုံးဖြည့်ကြည့်ပါနော်လွယ်လွယ်လေးပါပဲဒီပုတ်လေးကဟုတ်ပြီနော်โอเคအဲ့ဆိုဆက်စလို့အခန်း8ရဲ့ grammar ကတော့ဆက်စီဒီမှာတင်အဆုံးတက်လိုက်ပါတယ်အဲ့ဆိုတော့ part 1 2 3အသုံးခုလုံးလေ့လာပြီးရတဲ့ခါကျလို့ရှိရင်အဲ့တော့နော် grammar လေးတွေပြန်တွေးထားပါပြန်ပြီးတော့လေ့လာပါတေချာလေးလေ့လာပါဟုတ်ပြီနော်အဲ့ဆိုဆက်လို့ဒီနေ့ကတော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်အာရီကတ်တုကိုဆမ်မရှိတာနောက်မှဆက်တွေ့မယ်မတားနေဘိုင်ဘိုင်Thank you.